င်္ဂလာပါဒီနေ့တော့ကျွန်တော်ဂရမ်မြေကမှဈေးနှုန်းချွတ်ချူသာသာနဲ့ရရှိမဲ့အခွင့်အရေးဖြစ်တဲ့တော့ကျွန်တော်မိတ်ဆွေများလက်လွတ်မခံရလေအောင်ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့ခေါ်သွားပြသည်ဗျအဲ့တော့ကျွန်တော်ဒီနေရာလေးရဲ့တရှိရာနေရာဆိုရင်ကျွန်တော်ပြည်ဦးလင်းမြို့ရဲ့အဝင်ကိုေးတောင်မှာရှိပြီးတော့မှကျွန်တော်ဒီခြံွက်ကိုရောက်ဖို့ဆိုရင်ကျွန်တော်ပြည်ဦးလင်းမန္တလေးလားရှိုးလမ်းအနီးပေ1000လောက်အကွာဝေးမှာတရှိပါတယ်ဗျဆိုလိုချင်တဲ့အိဗယ်တကူဟာလမ်းမဆက်သွယ်ရာအင်တာမကောင်းမွန်သောနေရာလေးတစ်ခုဆိုပြီးတော့မှညွှန်ဆိုပြရသည်ဗျအဲ့တော့ကျွန်တော်ပထမအဆုံးအနေနဲ့ကျွန်တော်ဒီအကွက်လေးကိုလေ့လာသုံးသပ်ကြည့်အောင်ကျွန်တော်ဒီအကွက်ရဲ့အကျယ်ဝန်းနေနဲ့မျက်နှာစာအနေနဲ့ကျွန်တော်ပီ40ရှိမယ်ရှင်းအောင်ကျွန်တော်တို့က85ပီဆိုတဲ့အကျယ်ဝန်းပေါ်မှာကျွန်တော်တို့ကမြေကွက်လို့ကိုခေါ်ထားတဲ့ဈေးနှုန်းက3,950ပဲခေါ်ထားရဗျဆက်လက်ပြီးတော့မှကျွန်တော်ဒီရဲ့တောင်းကွက်လေးဆိုလေမျက်နှာစာအနေနဲ့ကျွန်တော်ပီ40ရှိမယ်ရှင်းအောင်ကျွန်တော်တို့85ပီကိုခေါ်ထားတဲ့ဈေးနှုန်းက3,950ပဲခေါ်ထားပါတယ်ဗျကျွန်တော်သာဆိုရင်တော့တောင်းကွက်လေးကိုရွေးချယ်မိမှာပဲဗျအဲ့တော့ကျွန်တော်ဆက်လက်ပြီးတော့မှကျွန်တော်ဒီရဲ့မြေကွက်လွတ်ဆိုရင်မျက်နှာစာအနေနဲ့ကျွန်တော်ပေ50ရှိမယ်ရှင်းအောင်ကျွန်တော်တို့ကပေ100အကျေမို့မှကျွန်တော်တို့ခေါ်ထားတဲ့ဈေးနှုန်းက3,800ပဲခေါ်ထားရဗျအဲ့တော့ကျွန်တော်တို့အောက်ကွက်တွေကိုလေးလာသုံးသပ်ကြည့်အောင်အဲ့တော့ကျွန်တော်ဒီဘက်အောက်ကွက်မှာဆိုရင်မျက်နှာစာအနေနဲ့ကျွန်တော်တို့ကပေ50ရှိမယ်ရှင်းအောင်ကျွန်တော်တို့ပေ100အောင်မှမြေပူပေ30ပတ်လည်လောက်ကျွန်တော်တို့ကအကျေမို့ပါရှိတဲ့ကျွန်တော်တို့အကွက်ကိုခေါ်ထားတဲ့ဈေးနှုန်းက3,900ပဲခေါ်ထားရဗျကျွန်တော်ဘယ်ပဲချမ်းကတကွက်ကတော့ဆိုးအောက်ဖြစ်သွားပြီကျွန်တော်ဆက်လက်ပြီးတော့မှကျွန်တော်ဒီအကွက်လေးကတော့မျက်နှာစာကျွန်တော်ပေ40ရှိမယ်ရှင်းအောင်ကျွန်တော်တို့ကပေ80ဆိုတဲ့အကျေဝန်းကိုခေါ်ထားတဲ့ဈေးနှုန်းက3,950ပဲခေါ်ထားရဗျတောင်ပေါ်ဖြူရတာလဲခံစားလို့ရတယ်ကျွန်တော်ပြင်ဦးလင်မြို့ဝင်မှာရှိတဲ့အတွက်တော်တော်ကောင်းမွန်တဲ့ကျွန်တော်တို့အကွက်လေးတကွက်ပါအဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့လေးလာလို့ရအောင်လမ်းအနေထားရကောင်းမွန်မှုရှိတယ်ပတ်ဝန်းကျင်နေထားရတက်ရဲ့ရှိတယ်ပြီးတော့ဆက်လက်ပြီးတော့မှကျွန်တော်မိတ်ဆွေများကိုကျွန်တော်ရှေ့မှာပြောခဲ့တဲ့တောင်ပေါ်ဖြူရတာဆိုတဲ့အတွက်တော်တော်လေးကိုမိုက်နေပြီဗျအဲ့တော့ကျွန်တော်ဒီချန်လေးကိုလာမယ့်နေရာကကျွန်တော်ပြင်းဦးလင်မန်လေးလားရှုလန်းမြို့ဝင်ပြီဆိုတာနဲ့ကျွန်တော်ဒီရှေ့တဲ့လမ်းအနေပြီးတော့မှဝင်လာတာနဲ့ရောက်ရှိပါတယ်ဗျအဲ့တော့ကျွန်တော်တို့ဈေးနှုန်းနေနဲ့လည်းတက်တာမှုရှိတယ်လမ်းမဆက်သွယ်ရေးရလည်းအင်တာမကောင်းမွန်မှုရှိတယ်ကျွန်တော်တို့ဒီမြေကွက်လေးကိုဝယ်ယူသင့်ပါတယ်ဆိုပြီးတော့မှကျွန်တော်အနေနဲ့အကြံဉာဏ်ပြုပြသည်ဗျအဲ့တော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့39965 1836ကိုဆက်သွယ်ပေးပါ